ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ BNB Coin လေးတွေကိုလက်ခံရရှိနိုင်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ Make Money မြန်မာ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube Channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် Like and Share လေးဖြင့်အားပေးခဲ့ပါအောင်နော်ကဲဒါဆိုရင်တော့အရင်ဆုံးကျွန်တော်တို့က FaucetPay Wallet FaucetPay Wallet account တစ်ခုရှိဖို့လိုပါတယ် FaucetPay Wallet account တစ်ခုရှိပြီဆိုရင်တော့ကျွန်တော်တို့က BNB Coin တွေပေါ့နော်နောက်ပြီးတော့ဒီ cryptocurrency လို့ခေါ်တဲ့ BNB Binance Coin ပေါ့နော် Binance Coin ကိုလက်ခံရရှိနိုင်တဲ့နည်းလမ်းလေးကိုကျွန်တော်တို့ကလိုက်လို့အဆင်ပြေမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီ FaucetPay Wallet account မဖွင့်ရသေးဘူးဆိုရင်တော့ကျွန်တော်ဒီအောက်ဘက်မှာတင်ထားတဲ့ FaucetPay Wallet account ဖွင့်နေပေါ့နော် FaucetPay Wallet account ဖွင့်နေကိုအရင်ဆုံးကြည့်ပါ FaucetPay Wallet account ဖွင့်နေကိုကြည့်ပြီးဆိုရင်တော့ဒီလိုမျိုး FaucetPay Wallet တခုရရှိလာမှာဖြစ်ပါတယ် FaucetPay Wallet account ဖွင့်နေကိုမတည်သေးတဲ့လူတွေကကြတော့ဒီမှာအရင်ဆုံးလေ့လာဖို့လိုပါတယ်နော်ဒီ FaucetPay Wallet account ဖွင့်ထားပြီးမှဒါလျင်ကျွန်တော်တို့က online မှာ cryptocurrency တွေ free ပေးနိုင်တဲ့ website free ပေးနေတဲ့ website တွေwebsite တွေကနေပြီးတော့ကျွန်တော်တို့ကfree လက်ခံရရှိနိုင်မှာဖြစ်ပါတယ် BNB ဆိုတာကြတော့ဒါ coin တစ်မျိုးဖြစ်ပါတယ်เนาะ online cryptocurrency တစ်မျိုးဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့က FaucetPay account ရှိပြီဆိုရင် BNB Binance Coin တွေလက်ခံရရှိနိုင်တဲ့ website တွေနဲ့နေပြီးတော့ကျွန်တော်တို့အခုစတင်ပြီးတော့ဒါဘယ်လိုလက်ခံလို့ရလဲပေါ့နော်ဘယ်လို Binance Coin တွေကို free ရနိုင်လဲဆိုတော့သင်ခန်းစာကိုကျွန်တော်အတူလေ့လာရအောင်အရင်ဆုံးပေါ့နော်ကျွန်တော်တို့ကဒီ FaucetPay Wallet account ဖွင့်ထားတဲ့လူတွေကြတော့ FaucetPay Wallet account ထဲမှာ deposit ဆိုတဲ့ခလုံးလေးတစ်ခုပါပါတယ်အဲ့ဒီ deposit ဆိုတဲ့ခလုံးလေးကိုတစ်ချက်ဝင်လိုက်ပါမယ်ကျွန်တော်ကဒီသင်ခန်းစာထဲမှာကြတော့ BNB ပေါ့နော် Binance Coin ပေါ့နော် Binance Coin လက်ခံမှာဖြစ်တဲ့အတွက် BEB20 BNB ဆိုတဲ့ဒီလိပ်စာကို right click ထောက် copy ကူးလိုက်ပါတယ်copy ကူးပြီးတဲ့နောက်ပိုင်းမှာကျွန်တော်ပထမဆုံးဒီ website ထဲကိုလာပါတယ်ဒီ website BNB Faucet ဆိုတဲ့ faucet.top ဆိုတဲ့ website ပေါ့နော်ဒီနေရာမှာကျွန်တော်ကဒီ right click ထောက်ပြီးတော့ပေါ့နော် page ချလိုက်ပါတယ် page ချလိုက်တဲ့အခါမှာကြတော့ဒါလိပ်စာထည့်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ကဒီအောက်ဘက်မှာအဝါရောင်ခလုံးလေးတစ်ခုရှိတယ် get free BNB ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီ get free BNB ကိုကလစ်တစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်ဒီလိုမျိုးပေါ့နော် suspicious activity detected and this usually happens when a browser VPN or bot is being used သူပြောထားတာပေါ့နော် bot တွေသုံးထားတယ် သုံးထားတယ်တော် browser ကိုသုံးထားတယ်နောက်ပြီးတော့ VPN ခံပြီးတော့သုံးထားတယ် browser တွေသုံးထားတယ်ဆိုရင်တော့ဒီလိုမျိုး coin တွေကိုကျွန်တော်တို့လက်ခံလို့မရနိုင်ဘူးဆိုတဲ့ဟာတစ်ခုရယ်နောက်ထပ်တစ်ခုကြတော့သူကဒီ you must wait 10 minutes between claims သူက10 မိနစ်မှာတစ်ချိန်ပြန်လောက်ရတာမို့လို့10မိနစ်မပြည့်သေးရင်လေဒီလိုမျိုးပေါ်တတ်ပါတယ်ကျွန်တော်ပထမတစ်ချိန်နှိပ်ပြီးတော့ရင်မလို့ပေါ့နော်ဒါဆိုရင်သူကနေပြီးတော့ဒီသူအဲ့လိုမျိုးတွေအနေထားလေးတွေနဲ့သူကအနီအောင်လေးပြပြီးတော့သူ error တက်တဲ့ပုံစံမျိုးလေးတွေရှိပါတယ်ဒါဆိုရင်တော့သူကဘယ်လောက်ထိရလဲတနေ့ကိုသူပြောထားတာ15 claims per day အလောက်ပေါ့နော်တနေ့မှာ15ချိန်သူက claim လို့ရတယ်တခါ claim လို့ရှိရင်10မိနစ်အထက်စောင့်ပေးရမှာပေါ့နော်ကဲနောက်တစ်ခါတော့ပြန်ပြီးတော့ကျွန်တော်တို့ claim လုပ်ကြည့်ပါမယ်ဒီနေရာမှာဒီ Binance BEB address ကို right click ထောက် copy ယူပြီးရင်တော့ဒီနေရာလေးမှာ right click ထောက် paste ချပါတယ်paste ချပြီးရင်ကျွန်တော်ဒီအောက်ကဒီ get free BNB ဆိုတဲ့ link လေးကို click ရှင်းနှိပ်လိုက်ပါတယ်ဒါဆိုရင်တော့သူက0.00 0.6လုံးပေါ့နော်ဒီဘက်မှာ03လုံးဒီမှာ03လုံးကျွန်တော်တို့ဟောဘာလုပ်ပေးလိုက်ပြီလဲဆိုတော့ BNB has been transferred to your account ကျွန်တော်တို့ရဲ့ account ထဲကိုထည့်ပေးလိုက်ပြီလို့ပြောထားပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ FaucetPay ထဲကိုလာကြည့်ပြီးတော့ user dashboard ထဲကိုဝင်ကြည့်တယ်ပေါ့နော် user dashboard ထဲကိုဝင်ကြည့်တဲ့အခါမှာဒီ BNB Faucet.top ဆိုတဲ့ဒီ
website ကနေပြီးတော့ကျွန်တော်တို့ကိုဒီ BNB ဘယ်လောက်လွှဲပေးလိုက်ပြီလဲဆိုတော့0.0000006လုံးပေါ့နော်11 BNB ဆိုပြီးတော့ကျွန်တော်တို့ကိုလွှဲပေးလိုက်ပြီဖြစ်ပါတယ်ကြည့်တာဆိုရင်တော့အခုကျွန်တော်တို့ကတခြားတငယ်ချင်းတွေကိုဒီကိုယ့်ရဲ့ဒီ referral link ကိုပေးချင်တယ်ဆိုရင်တော့ဘယ်လိုပေးလို့ရနိုင်လဲပေါ့နော်ဘယ်လိုပေးလို့ရနိုင်လဲဆိုတော့ဒီနေရာမှာဒီလိပ်စာလေးရှိပါတယ်ဒီလိပ်စာလေးကိုကျွန်တော်တို့တွေ copy ယူပါတယ်copy ယူပြီးတော့ပေါ့နော်အခုနကဒီဘက်မှာကျွန်တော် BNB ဆိုပြီးတော့ကျွန်တော် folder လေးတစ်ခုdocument လေးတစ်ခုလုပ်လိုက်မယ် BNB ဒီလိုမျိုးဆိုရင်တော့သူကဒီဘက်မှာဆိုရင်လိပ်စာထည့်ပေးရမယ်เนาะဒီ FaucetPay လိပ်စာပေါ့เนาะ FaucetPay မှာဆိုရင်ကျွန်တော် deposit ထည့်လာမယ် deposit ထည့်မှာဆိုရင်ဒီ BNB လက်ခံမှာဖြစ်တဲ့အတွက် BNB လိပ်စာပေါ့เนาะဒီလိပ်စာကို right click ထောက် copy ယူပါတယ် sorry right click ထောက် copy ယူပါတယ် copy ယူပြီးရင်ကျွန်တော်ဒီနားလေးမှာဒီနားလေးမှာ control V နဲ့ရှာပါမယ်เนาะဒီ link ကိုနေပြီးတော့တခြားတငယ်ချင်းတွေကိုညွှန်ပေးလို့ရှိရင်လည်းကျွန်တော်တို့က% commission တခုကိုရရှိမှာဖြစ်ပါတယ်။ကဲပြီးရင်တော့ကျွန်တော်တို့နောက်ထပ် website လေးတစ်ခုကိုဝင်မှာပေါ့နော်။နောက်ထပ် website တစ်ခုကကြတော့ဒီနေရာမှာဒီ website လေးဖြစ်ပါတယ်နော်။ဒီ website လေးတွေကိုဝင်လိုက်မယ်။ဝင်ပြီးတော့အခုနက link ကိုအခုနကလိပ်စာပေါ့နော်။အဲ့ဒီလိပ်စာကိုပေးချလိုက်တယ်။ပေးချပြီးရင်ကျွန်တော်ကဒီအောက်မှာသူရွေးခိုင်းထားတဲ့ဟာလေးပေါ့နော်။အဲ့ဒီစာတန်းလေးကိုကျွန်တော်တို့ကမှန်အောင်ရိုက်ထည့်ပေးရမယ် CLOS close quarters Q U A R D E R S quarters close quarters ဆိုပြီးတော့ရိုက်ထည့်လိုက်မယ်ရိုက်ထည့်လိုက်ပြီးရင်နောက်ထပ်သူရွေးခိုင်းတဲ့ဟာလေးတွေကိုလိုက်ရွေးပေးရမှာပေါ့နော်သူရွေးခိုင်းထားတဲ့ဟာ1ပေါ့နော်ဒီဘက်မှာဆိုရင်သူက1ဆိုရင်ကျွန်တော်တို့က1ကိုရွေးပေးရမယ်ပေါ့နော်1ကတစ်ကိုရွေးပါသူပြောထားတယ်3ကနေနှင်းနှုတ်လိုက်တော့1ပေါ့နော်ပြီးရခွန်ကိုရွေးပါခွန်ကြတော့6ပေါင်း1ဆိုတော့ခွန်ပေါ့နော်8ကိုရွေးပါလက်နှစ်ခုလေးလေး8ပေါ့နော်8 10ကိုရွေးပါဆိုတော့2ပေါင်း8ဆိုတော့10ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ရွေးပေးပြီးရင်ဒီမှာ5 second စောင့်ပေးရမှာဖြစ်ပါတယ်5 second စောင့်ပြီးတဲ့နောက်ပိုင်းမှာဒီ get reward ကိုကလစ်တစ်ချက်နှိပ်လိုက်ပါ get reward ကိုကလစ်တစ်ချက်နှိပ်လိုက်လို့ရှိရင်သူကနောက်ထပ်ဒီဘက်မှာသူစာလေးတစ်စောင်ပေါ်လာလိမ့်မယ်နော်နောက်ထပ်တစ်ခုကကြတော့ဒီဟာလေးပေါ့နော်နောက်ထပ်တစ်ခေါက်ထပ်ပြီးတော့ပြန်ပြီးတော့ပေါ့နော်ဒါတချင်းအစင်မပြေလိုက်တဲ့အခါမှာကြတော့နောက်တစ်ခေါက်ပြန်လုပ်ပေးရမှာဖြစ်ပါတယ်right click ထောက်ပေးချလိုက်ပါမယ်ဒါကြတော့ဗာလဲဆိုရင် BNB ရဲ့လိပ်စာဖြစ်တယ်ပြီးရင်ဒီဘက်မှာ sim ဆိုပြီးတော့ဒါရိုက်ထည့်လိုက်ပါနော် sim သူရေးခိုင်းထားတဲ့စာကိုရိုက်ထည့်လိုက်ပါ sim ပြီးရင်သူဒီဘက်မှာရွေးခိုင်းထားတဲ့ဒီ antibot ဆိုတဲ့ဟာလေးတွေ antibot တွေကိုကျွန်တော်တို့ကရွေးပေးရမယ်ပေါ့နော် 3C ဆိုရင်ဒါလေးပေါ့နော် 3C ပြီးတော့ 2B ပေါ့နော် 2B 2B ဆိုရင်ဒါလေးဖြစ်တယ်နောက်ပြီးတော့ 1C 1B ပေါ့နော်2C ပေါ့ဒါလေးပြီးရင်ဒီဘက်မှာနောက်ထပ်5 second ပြန်စောင့်ပေးရမှာဖြစ်ပါတယ်5 second စောင့်ပြီးတဲ့အခါမှာသူကဒီ get reward ဆိုတဲ့ခလုံးလေးကိုကလစ်တစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်တော့အခုသူက21 Satoshi was sent to you on FaucetPay.io ဆိုပြီးတော့သူကmessage တစ်ခုဝင်လာပါတယ်ကျွန်တော်တို့တွေဟုတ်မဟုတ်ကိုကျွန်တော်တို့ကဒီ FaucetPay wallet account ထဲမှာ user dashboard ထဲကိုဝင်ကြည့်လိုက်ပါ user dashboard ထဲကိုဝင်ကြည့်လိုက်တဲ့အခါမှာဒီ Rep Crypto BNB ဆိုတဲ့ website ကနေပြီးတော့ကျွန်တော်တို့ကို0.00021 BNB ဆိုပြီးတော့ကျွန်တော်တို့ကိုပတ်စံလွှဲပေးလိုက်တာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ဒီ FaucetPay wallet ကတော့ကျွန်တော်တို့တွေဒီ online ပေါ်မှာ cryptocurrency တွေရှာတဲ့အခါမှာအရင်အသုံးဝင်တဲ့ website ဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ပေါ့နော် FaucetPay wallet account ကိုဖွင့်ထားပေးဖို့လို့တောင်းဆိုပါတယ်
နော်ဖွင့်ထားပေးဖို့လို့အကြံဉာဏ်ပေးပါတယ်ပြီးရင်တော့ကျွန်တော်တို့ကနောက်ထပ် website တစ်ခုကိုဝင်လို့ရဖြစ်ပါတယ်ဒီ website နှစ်ခုကတော့ကျွန်တော်တို့ကအလုပ်လုပ်ပြီးသွားပြီဆိုတော့ဒီဘက်ကိုလည်းကျွန်တော်တို့အလုပ်လုပ်ပြီးသွားပြီပေါ့နော်နောက်ထပ် website တစ်ခုကိုကျွန်တော်တို့ကတော့ကြည့်ရမှာဖြစ်ပါတယ်နောက်ထပ် website တစ်ခုကကြတော့ဒီ BNB Faucet ပေါ့နော်နောက်ထပ်ဒီမှာလည်း website တစ်ခုရှိတယ်ကဲဒီဘက်မှာကြတော့ကျွန်တော်တို့ကဒီဘက်မှာဆိုရင် BNB Faucet မှာလည်းဒီတိုင်းပါပဲလိပ်စာရော enter your Binance Coin address ကိုကလေးတစ်ချက်နှိပ်လိုက်ပါright click ထောက်ပေးချလိုက်ပါပေးချပြီးရင်ဒီနေရာမှာနောက်ထပ်သူရွေးခိုင်းထားတဲ့ဟာလေးတွေကိုကျွန်တော်တို့ကရွေးပေးရမှာဖြစ်ပါတယ်သူရွေးခိုင်းထားတာကတော့ဒီမှာlogin ဆိုတဲ့ခလုတ်လေးပေါ့နော်ဒီ login ဆိုတဲ့ခလုတ်လေးကိုကလေးတစ်ချက်နှိပ်လိုက်ပါပြီးရင်တော့သူကကျွန်တော်တို့ဒီဘက်ကိုပြင်လာတယ်နော်ပြင်လာပြီးတော့နောက်ထပ်ဘာလို့စရာကျန်သေးလဲပေါ့နော်ဒီမှာကြည့်လိုက်မယ်ဒီလိုမျိုးပေါ်လာတယ်ဆိုရင်တော့ကျွန်တော်တို့ကသူ့ကိုပြန်ပိတ်လိုက်ပေါ့နော်ပြန်ပိတ်ပြီးတော့နောက်တစ်ချိန်တော့ဒီမှာလိပ်စာထေးပြီးသွားပြီဆိုတော့ဒီခလုံးလေးကိုနောက်ထပ်တစ်ချိန်ထပ်နှိပ်ပေးလိုက်ပါဒါဆိုရင်နောက်ထပ်နောက်ထပ်နောက်ထပ်ကြော့ဟိုပါပေါ့နော်ကြော့ညာ channel တခုကိုရောက်သွားတာပေါ့နော်ဒါဆိုရင်သူကြည့်ခိုင်းတဲ့အနေအထားလေးတွေကိုကိုကကြည့်ပေးလိုက်ပေါ့နော်ဒါမှကျွန်တော်ကနောက်ထပ်တစ်ချိန်တော့ try ကြည့်မယ်တခါတလေကြာရင်ဒီလိုမျိုးလေးဖြစ်တတ်တာပေါ့နော်အဲ့လိုမျိုးမဟုတ်ရင်တော့ကျွန်တော်တို့ refresh လုပ်ပေးလိုက်ပါ refresh လုပ်ပေးလိုက်နော် refresh လုပ်ပေးပြီးတော့နောက်ထပ်တစ်ချိန်တော့ပြန်ပြီးတော့ try ကြည့်လိုက်ပါဒါပေမဲ့တချို့ website တွေကြတော့သူကကြော်ညာများတဲ့အခါကျတော့ဒီလိုပုံစံမျိုး error လေးတွေတက်ပါတယ်ကဲဒါဆိုရင်တော့အခုနဒီနေရာလေးမှာဒီနေရာလေးမှာ right click ထောက်ပေးချပါမယ်ပေးချပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီဘက်မှာဒီ login ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပါ login ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်တဲ့အခါမှာဒီလိုမျိုးပေါ်ရမှာဖြစ်ပါတယ်ဒီလိုမျိုးပေါ်ပြီးမှဒါလည်းကျွန်တော်တို့ကရှစ်ဆက်ပြီးတော့အလုပ်ဆက်လုပ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့သူပြောထားတဲ့ဟာလေးပေါ့နော် anti bot လေးတွေကိုကျွန်တော်တို့ကမှန်ကန်စွာထေဖို့လိုပါတယ်နော် deporter ဆိုတဲ့ခလုတ်လေးကိုနှိပ်ပါလဲ deporter ဆိုရင်ဒီမှာကျွန်တော်တို့ကတွေ့ပြီး deporter တွေ့ပြီးသူ့ကိုပြန်ပိတ်လိုက်မယ်နော်ဒါဆိုရင် deporter deporter ရဲ့နောက်တစ်ခုကကြတော့ကလောင်ရယ်ပေါ့နော် CLO ပြန်ကလောင်ရယ်ကလောင်လေးရသွားပြီကလောင်လေးရသွားပြီဆိုတော့နောက်တစ်ခုက address ကိုလည်းနှိပ်လိုက်ပြီပြီးရင်နောက်ထပ်တစ်ခုကကြတော့ reddit ပေါ့နော် reddit ကိုလည်းနှိပ်လိုက်ပြီဒါဆိုရင်တော့ကျွန်တော်တို့ကနောက်ထပ် just drive ဆိုတဲ့စာသားလေးကိုရေးထည့်ပေးရမှာပေါ့နော် just drive JUST just DRIV drive just drive ပြီးတော့ဒီနေရာမှာ verify captcha ကိုကလစ်တစ်ချက်နှိပ်လိုက်ပါတကယ်လို့ပေါ့နော်တစုံတစ်ခု error တက်ခဲ့မယ်ဆိုရင်ပြန်ပြီးတော့ဒီပြန်ပြီးတော့ပေါ့နော်ဒီနေရာလေးမှာပဲ right click ထောက်ပေးချပါပေးချပြီးရင်ကျွန်တော်တို့ကဒီအောက်မှာ login ဆိုတဲ့ခလုတ်လေးကိုပြန်နှိပ်ပါပြီးရင်သူရွေးခိုင်းထားတဲ့ပုံစံမျိုးawardee ဆိုရင် awardee ကိုawardee ကိုနှိပ်ပါawardee ပြီးရင်နောက်ထပ်တစ်ခုကကြတော့ zono ပေါ့နော် zono ကိုနှိပ်ပါနောက်ထပ်တစ်ခုကကြတော့ဒီဖော်မှာပေါ့နော်ဒီဖော်မှာကိုနှိပ်ပါဒီဖော်မှာနှိပ်ပြီးရင် tabbings ပေါ့နော်tabbings ကိုနှိပ်ပါ tabbings ကိုနှိပ်ပြီးရဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီစာကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်မှန်ကန်စွာ DHA get thank you ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါတယ်ပြီးရင်တော့ဒီ verify captcha ကိုကလစ်တစ်ချက်နှိပ်လိုက်ပါကဲဒါဆိုရင်တော့အခု72 Satoshi was sent to your FaucetPay
FaucetPay account ပေါ့နော်သူက82 Satoshi ကိုကျွန်တော်တို့ရဲ့ FaucetPay account ထဲကိုသူကထည့်ပေးလိုက်ပြီးဖြစ်ပါတယ်ထည့်ပေးလိုက်တဲ့အတွက်ပေါ့နော်ကျွန်တော်တို့ကဒီဘက်မှာဒီ FaucetPay ထဲမှာဝင်ကြည့်မယ်အဲ့မှာ user dashboard ထဲကိုဝင်ကြည့်လိုက်ပေါ့နော် user dashboard ထဲကိုဝင်ကြည့်လိုက်တဲ့အခါမှာဒီမှာပေါ့နော်no limit Binance ကနေပြီးတော့82 BNB ကျွန်တော်တို့ကိုထည့်ပေးလိုက်တယ်နောက်တစ်ခုက Rep Crypto BNB ထဲက21ကိုထည့်ပေးလိုက်တယ်21 BNB ကိုကျွန်တော်တို့ထည့်ပေးလိုက်တယ်နောက်ပြီးတော့ BNB Deposit ဆိုတဲ့ website ကနေပြီးတော့06လုံး11 BNB ကိုကျွန်တော်တို့ရဲ့ FaucetPay wallet ထဲကိုထည့်ပေးလိုက်တယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့မှာ cryptocurrency တွေကိုဒီလိုမျိုးတစ်နေ့ကုန်စုလို့ရှိရင်တော့ကျွန်တော်တို့ရဲ့ wallet estimate ကဒီလိုမျိုးတက်လာမှာဖြစ်ပါတယ်เนาะဒီမှာဆိုရင်လည်းသူကเนาะဒီမှာကျွန်တော်တို့ကဒါစုထားတဲ့အပုံစံမျိုးလေးဒေါ်လာပေါ့နော်ကြက်ဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီနေတိုင်းပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်တို့ကဒီcryptocurrency တွေကိုonline ကနေပြီးတော့ free လက်ခံလို့ရပါတယ်เนาะကိုလုပ်ဖို့ပဲလိုပါတယ်နီလန်းလေးတွေကတော့အများကြီးရှိတာပေါ့နော်ဖြစ်ဖြစ်ချင်းလေးလာသွားမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီနေ့ပေါ့နော်ဒီ BNB ဘယ်လောက်ရတော့ရလဲကျွန်တော်ကြည့်အောင် BNB BEP 20က05လုံးပေါ့နော်05လုံး290 BNB coin ရတော့ပြီပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေ့ရှင်းပြတော့တဲ့အထက်မှာဆိုရင်ဒီ BNB Faucet ရဲ့crypto rapto ပေါ့နော် rap crypto BNB ရဲ့နော် rap crypto BNB ရဲ့ဒီဒါကြတော့ BNB Faucet top ရဲ့ rap crypto BNB ရဲ့နောက်တစ်ခုကကြတော့ဒီ Binance Faucet ရဲ့ပေါ့နော်ဒီ3မျိုးကိုကျွန်တော်တို့ကနေပြီးတော့ဒီကျွန်တော်တို့ရဲ့ FaucetPay wallet နဲ့နေပြီးတော့ပေါ့နော်ကျွန်တော်တို့က cryptocurrency တွေကိုလက်ခံနိုင်တဲ့နည်းလမ်းလေးတွေကိုရှင်းပြပေးတော့တာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်BNB cryptocurrency တွေ Binance cryptocurrency တွေကိုလက်ခံဖို့အတွက်link တွေကိုလည်းကျွန်တော်ရဲ့ video description တွေအောက်မှာထည့်ပေးထားတဲ့ဟာလေးတွေအများကြီးရှိပါတယ်ဒီ link လေးတွေကိုလည်းကျွန်တော်ထည့်ပေးထားမှာပေါ့နော်အဲ့ link တွေမှာကြတော့သူကတစ်သက်လုံးအတွက်တော့မဟုတ်ဘူးသူတို့ပေးတဲ့အချိန်ကျွန်တော်တို့ယူထားတာဖြစ်ပါတယ်သူတို့ကဘယ်နှစ်ရက်ပေးမယ်ဘယ်နှစ်လပေးမယ်တစ်နှစ်ပေးမယ်ပေါ့နော်အဲ့လိုမျိုးပေးနေတဲ့အချိန်သူတို့ရဲ့ website တွေကိုကြော်ညာနေတဲ့အချိန်မှာကျွန်တော်တို့ကနေပြီးတော့ like ယူရတာဖြစ်ပါတယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီတင်ခင်းစာထဲမှာပေါ့နော် BNB coin တွေကိုလက်ခံနိုင်တဲ့နည်းလမ်းလေးတွေနဲ့ပတ်သက်ပြီးတော့ရှင်းပြပေးတော့တာဖြစ်တဲ့အတွက်cryptocurrency တွေကိုစုဆောင်းနေတဲ့ border တွေအတွက်နည်းလမ်းလေးတစ်ခုရမယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်cryptocurrency တွေကိုဘယ်လိုမျိုးယူရလဲဆိုတော့နောက်ထပ်တင်ခင်းစာတွေကိုတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Make Money မြန်မာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ